နောက်ကဒီသူ့ရဲ့ထောက်ဖို့လမ်းကြောင်းကိုဖြတ်ဖို့လိုတယ်ထောက်ဖို့လမ်းကြောင်းဖြတ်ဖို့လိုတယ်ကျွန်တော်ဒါပဲပြောတာထောက်ဖို့လမ်းကြောင်းဖြတ်ရှင်းရှင်းလေးဘာမှမပြောဘူးကူဝါကဘာဖြစ်လဲဆိုတော့တက်ကနေကြောင်းနဲ့ထုံးစစ်စင်မှုတွေလာတော့မယ်ဆိုတော့တော့ဝါအတိပုံရတယ်ခင်ဗျာဒီမန္တလေးကိုလုံကြုံရေးကိုလည်းဟိုတောက်လျှောက်တင်းတင်းကြပ်ကြပ်တွေလောက်အောင်မှာရော်ဒီရော်ရေးလုံနေလို့ကတော့မန္တလေးကဒုတိယလာရှုဖြစ်သွားလိမ့်မယ်ဒါကိုနားလေပါသဘောပေါက်ပါကျူတင်ပြင်ဆင်မှာကျူတင်ကာကွယ်ခြင်းနဲ့ကုသခြင်းနဲ့ကောင်းတယ်ပြီးတော့မှ S right နဲ့ဘုံကျဲတာတော့ပြင်ရတော့ဆိုလို့ရှိရင်လည်းမာမူးနီလည်းအကောင်းရမှာမဟုတ်ဘူးနန်းတော်ကြီးလည်းအကောင်းရမှာမဟုတ်ဘူးတက်မတော်မထောက်ခိုင်းနဲ့မကြိုက်နဲ့မချစ်နဲ့ရတယ်ဒါပေမဲ့ကို့အမေတွေကို့နှမတွေဒီသဘုံတွေကဟုတ်ကဲ့အလုံးမဲ့မင်္ဂလာပါကျွန်တော်ဟာပီမီစကေ YouTube Channel Page ကနေပြန်လည်ပြန်မှ Subscribe ပါတယ်ခုချိန်မှာကျွန်တော် August လ10ရက်နေ့ကျတဲ့ပတိနီယညနေပိုင်းအထူးသတင်းများကိုကျွန်တော်တင်ဆက်ပေးရှင်းတာဖြစ်ပါတယ်ပထမအဆုံးအနေနဲ့ကတော့ကျွန်တော်ခေါင်းနဲ့လေးတင်မှာ Breaking News တစ်ခုဖြစ်ပါတယ်အဲ့ဒီအရာကတော့ Lashu Myo တို့ UWSL ဝတ်တပ်ဖွဲ့များထပ်မံဝင်ရောက်လာတဲ့ဆိုတဲ့သတင်းကိုကျွန်တော်တင်ဆက်ပေးရှင်းတာဖြစ်ပါတယ်လွန်ခဲ့သော9ရက်ခန့်ကစစ်ကောင်စီအလုံးစုံတက်လွှဲခဲ့ရပြီးဖြစ်တော့ Lashu Myo တို့ UWSL ဝတ်ပြည်သွေးစစ်ညီညွတ်ရေးတပ်မတော် UWSL တပ်ဖွဲ့ဝင်များပြားယနေ့ဝင်ရောက်လာကြောင်းသိရှိရသည့် UWSL ဝတ်တပ်ဖွဲ့အလံလွင့်ထူထားသည့်စစ်ကား၁၀စီးခန့်သည့်တန်ရန်မိုင်းရဲ့လမ်းပိုင်းမှတဆင်လာရှုမျိုးတို့ဝင်ရောက်လာခြင်းဖြစ်ကြောင်း Shan News သတင်းဌာနကရေးသားထားသည့်စစ်တဲ3000ကျော်နှင့်ဝီဟင်ပစ်လက်နက်များပိုင်ဆိုင်သည့်ဝတ်တပ်ဖွဲ့ဝင်ရောက်လာခြင်းကြောင်းလာရှုမျိုးကိုစစ်တပ်ကဘုံကျဲတိုက်ခိုက်နိုင်ချေအလွန်နှဲပါသွားနိုင်ကြောင်းတုံ့တက်မှုများလည်းရှိသည့်ဦးကန့်တက် MNDAA နှင့်မဟာမိတ်တပ်ဖွဲ့များသည့်အရှေ့မြောက်တိုင်းစစ်ဌာနချုပ်ရမခကိုယခုလ3ရက်တွင်အပြစ်သက်တိုက်ခိုက်သိမ်းပိုက်ပြီးနောက်လာရှုမျိုးတစ်ခုလုံးကိုအလုံးစုံထိန်းချုပ်ထားသည်လို့ကျွန်တော်သိရှိရတာလည်းဖြစ်ပါတယ်အခုချိန်မှာ UWSL ဝါရဲ့ဝင်ရောက်မှုဗီဒီယိုဖိုင်လေးကိုကျွန်တော်တူတူကြည့်ကြရအောင်နော်ဟာမှာတစီဟာများပြားဆိုတော့သူတို့ရောက်လာတာဖြစ်တယ်ဒီမှာသူတို့ UWSL ဝါစစ်သားတွေဖြစ်ပါတယ်နေနဲ့ညမှာရောက်ရှိတယ်ပေါ့နော်ဒီအခုချိန်မှာကျွန်တော် UWSL ဝတ်ကလာရှုထက်ကိုပြင်ရောက်လာတယ်ဆိုတော့ဒီဟီယာကဒီအာနာယူမင်းအွန်လိုင်းကသူတို့နဲ့ပူးပေါင်းပြီးမှသူတို့ကရောက်လာတာလားမဟုတ်ရင်သူတို့ကအခုချိန်မှာ MNDAA နဲ့ပွဲကြီးပွဲကောင်းစားတော့မလားအခုချိန်ထိကျွန်တော်ကတော့မသိသေးဘူးဖြစ်ပါတယ်တက်တုတ်ကရောသူတို့ရောက်လာခြင်းအကြောင်းရင်းကဘာကြောင့်လို့ထင်လဲ comment မှာရေးပေးကြပါနော်ကဲနောက်ထပ်အနေနဲ့ကတော့ကျွန်တော်ဒီနေ့မှာကျွန်တော် breaking news တစ်ခုပဲဖြစ်တဲ့မန္တလေးနဲ့ပြည်ဦးလွင်ရေနောက်ဆုံးရသတင်းများကိုကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ်မန္တလေးတိုင်းပြည်ဦးလွင်မြို့နယ်ကိုတော်လိုင်းရေးတပ်များကမကြာမီတိုက်ခိုက်မိဆိုသောသတင်းများကြောင့်စစ်တပ်အရာရှိကြီးများ၏မိသားစုများရဲနဲ့ဝန်ထမ်းများ၏မိသားစုများအလုံးရင်ဖြင့်စတင်ပြောင်းရွှေ့နေကြောင်းပြည်ဦးလွင်မြို့ခြေဆိုင်တပ်တရင်းရင်းမြစ်ကပြောဆိုသည့် August 6ရက်နေ့မှစတင်၍စစ်တပ်အရာရှိကြီးများ၏မိသားစုဝင်များရဲမိသားစုများနန်း CDM ဝန်ထမ်းများ၏မိသားစုဝင်များကပြည်ဦးလွင်မြို့မှစတင်ပြောင်းရွှေ့နေကြခြင်းဖြစ်ကြောင်းစစ်ကောင်စီတပ်ဘက်ကလည်းပြည်ဦးလွင်တွင်ခန့်စစ်ပြင်ဆင်မှုများတိတိတသားထိုးမြင့်လှုပ်ဆောင်လာချိန်တွင်ထိုတုတ်စစ်တပ်ရဲနှင့်ဝန်ထမ်းများ၏မိသားစုဝင်များအလုံးရင်ဖြင့်ပြောင်းရွှေ့နေကြခြင်းဖြစ်ကြောင်းသိရှိရတာဖြစ်ပါတယ်အခုချိန်မှာဆိုတော့ပြည်ဦးလွင်မှာဒီစစ်ခွေးတွေရဲ့မိသားစုဝင်တွေကတော့ထွက်ပြေးနေပြီလို့ကျွန်တော်သိရှိရတာဖြစ်ပါတယ်ဒီမှာပြည်ဦးလွင်မှာကျွန်တော်ဒီနေ့ဖြစ်စဉ်ဗီဒီယိုတချို့ကိုကျွန်တော်တင်ပြချင်တာဖြစ်ပါတယ်ဦးဆိုင်ကယ်တွေနဲ့လူများပြားထွက်နေပြီနော်ဦးတထောင်တထောင်လောက်တော့ရှိလောက်ပဲထင်တယ်အများကြီးပဲအာဒီမှာလဲကားတွေဂျမ်းနေပြီအဲ့မှာဒီတို့ဒီပုံးချောင်နေကြပြေးနေကြပြီစစ်တပ်ဘက်ကလည်းစစ်ခွေးတွေရာမိသားစုတွေကိုပေါ့နော်သူတို့ကပြောင်းခိုင်းတယ်လို့ကျွန်တော်သိရှိရတာဖြစ်ပါတယ်ပြင်ကျွန်တော်စစ်သားတချို့လည်းပြောင်းနေတယ်လို့ကျွန်တော်သိရှိနေရတာဖြစ်ပါတယ်အခုချိန်မှာဆိုရင်တော့ကျွန်တော်မကြာခင်မှာပြင်းဥလွင်မှာဆိုရင်မကြာခင်မှာတိုက်ပွဲပြင်းပြင်းထန်ထန်ဖြစ်နေပုံရတာဖြစ်ပါတယ်ပရိသတ်တို့ကရောဘယ်လိုထင်လဲ comment မှာရေးပေးကြပါနောက်ထပ်အနေနဲ့ကတော့ကျွန်တော်ဒီနေ့မှာတနင်္တာရီတိုင်းပလောမြို့နယ်ရဲ့အထူးသတင်းကောက်ကိုကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ်တနင်္တာရီတိုင်းပလောမြို့နယ်မီးလောင်ချောင်းရွာရှိတော်လိုင်းရင်တက်ဖွင့်များကမကြာခဏစိန်ခေါ်နေသောအချမ်းဖတ်စစ်ခွေးတို့ရဲ့စစ်သက်စခန်းကိုတိုက်ခိုက်သိမ်းပိုက်လိုက်ပြီးမီးရှုရှင်းလင်းမြက်ခရံအမတ်တက်ရင်မှတာဝန်ရှိသူတဦးကပြောဆိုသည်ဩဂတ်10ရက်နေ့နာနေ6နာရီခန့်တွင်ပလောမြုံနယ်မီးလောင်ချောင်းကြီးရွာရှိအချမ်းဖတ်စစ်တပ်နှင့်ပြူစောထီးမြတ်တပ်ဆွဲထားသောနေရာကိုတော်လိုင်းရေးတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ခဲ့ပြီးနာနာရီခန့်တိုက်ပွဲဖြစ်ပွားကအချမ်းဖတ်စစ်ကောင်စီစစ်သားစစ်ခွေးတဦးတည်ဆုံးပြီးစစ်သက်ဆက်လက်ခုခံနိုင်စွမ်းမရှိဘဲအထိခိုက်များစွာဖြင့်စခန်းမှဆွန့်ခွာထွက်ပြေးသွားခဲ့ကြောင်းသိရှိရတာဖြစ်ပါတယ်ခုချိန်မှာဆိုရင်တော်လိုင်းတပ်သားများကပေါ်တော့စိန်ခေါ်နေတဲ့စစ်သက်စခန်းကိုတော်လိုင်းရေးများကတိုက်ခိုက်
ပြီးမှမီးရှို့လိုက်တာဖြစ်ပါတယ်အဲ့အချိန်မှာ security ကတော့ဗောနော်ကြောက်ပြီးမှခွေးပြီးဝပ်ပြီးပြီးနေရတယ်ဆိုတဲ့တင်ကောင်းဖြစ်ပါတယ်နောက်ထပ်နေတဲ့ကတော့ကျွန်တော်ဒီနေ့မှာ Karine ပြည်နယ်ဘောလခဲမြို့နယ်ရဲ့အထူးတင်ကောင်းကိုကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ် Karine ပြည်နယ်ဘောလခဲမြို့နယ်ရှိစစ်ကောင်စီစခန်းတစ်ခုကို Karine ပူပေါင်းတပ်များတင်ပတ်ရရှိကြောင်းတင်ရရှိထားသည်ဒီနေ့ August 10ရက်နေ့နံနက်ပိုင်းတွင်ရီကျော်မီရှိစစ်ကောင်စီစခန်းကိုတင်ပတ်မှုတွင်လက်နက်ခဲယမ်းများနဲ့စစ်ကောင်စီတပ်သားအလောင်းများရရှိသည်ဟု Karine စီးတင်မြစ်ကပြောဆိုသည်ဘောလခဲမြို့နယ်ရှိမဲ့စလောင်းတောင်စခန်းကိုဇူလ25ရက်နေ့တွင် Karine ပူပေါင်းတပ်များကကနဦးတိုက်ခိုက်ခဲ့ပြီးလက်ရှိတင်ပတ်ရရှိသည့်ရီကျော်စခန်းတွင်မဲ့စလောင်းမှထွက်ပြေးလာသည့်စစ်ကောင်စီတပ်သားများဖြင့်တပ်ဆွဲထားခြင်းဖြစ်သည်လို့လည်းသိရတာဖြစ်ပါတယ်။အင်မတန်မှတင်ကောင်းဖြစ်ပါတယ်ကျွန်တော်ဒီစစ်ခွေးတွေကိုပေါ့နော်ဒီလိုမျိုးတော်လိုင်းရင်ဒီကနေအတိုင်းလို့လို့ကျွန်တော်တုံ့ပြန်နိုင်ပြီဖြစ်ပါတယ်။ကြည့်ကျွန်တော်တော်လိုင်းရဲ့ပန်းတိုင်ကတော့နီးလာပြီလို့လည်းကျွန်တော်ပြောလို့ရတာဖြစ်ပါတယ်။နေတီတီမမျိုးတီတီယူအတီတီမှကျွန်တော်တို့ကသူစစ်တွေစီနေပြီဖြစ်ပါတယ်။နောက်ထပ်အနေနဲ့ကတော့ကျွန်တော်ဒီနေ့မန္တလေးရဲ့နောက်ဆုံးရတဲ့တခုခုကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ်။မန္တလေးတိုင်းမင်းမျိုးမှာတိုက်ပွဲတွေဖြစ်ပွားရမယ်ဆိုတဲ့သတင်းတွေကြောင့်စုပ်စုမိသားစုဝင်တွေနဲ့မြို့ခံတွေစပေးဆောင်ထွက်ပြေးနေပြီးဒီနေ့မနက်ပိုင်းမင်းမျိုးကဆင်းလာတဲ့ထောင်နဲ့ချီတဲ့ကားတန်းဟာမင်းမျိုးမန္တလေးလမ်း16မိုင်ကိမ်းမှာပိတ်မိနေတယ်လို့ဒေသခံသတင်းရင်းမြစ်တွေက MP ကိုပြောပါရယ်မန္တလေးအဝင်16မိုင်ကိမ်းမှာမင်းမျိုးကဆင်းလာတဲ့ကားတန်းပိတ်နေတာတော်တော်များတယ်လို့ဒေသခံတဦးကပြောပါရယ်16မိုင်စစ်စေးကိတ်ကနေမင်းမျိုးဘက်အတက်မိုင်နဲ့ချီကရင်ကျောပိတ်ဆို့နေတာဖြစ်ပြီးပိတ်မိနေတဲ့ကားအစီးရေထောင်နဲ့ချီရှိသလိုအများစုကအင်းစီးကားတွေဖြစ်တယ်လို့ဆိုပါရယ်16မိုင်ဂိမ်းမှာနေရာယူထားတဲ့စုပ်စုကခီးသွားကားနဲ့လိုင်းကားတွေကိုအစစ်အစစ်တင်းကျပ်နေတာကြောင့်အခုလိုကားအစီးရေထောင်နဲ့ချီကပိတ်မိနေတာလို့လည်းဒေတာကဏီကပြောပါရယ်ဩဂုတ်9ရက်မနေ့ကစတဲ့မီစုပ်စုကမင်းမျိုးမှာလုံခြုံရေးတိုးမြင့်ပြီးတမျိုးလုံးနီးပါးတက်ပြန့်နေရာချထားသလိုလူနေရက်ွက်အတွင်းရှိအထက်မြင့်အဆောင်အုံတွေပေါ်မှာလည်းနေရာယူတက်ဆွဲထားတယ်လို့မြို့ကန်တွေကပြောပါရယ်ဒီနေ့ဩဂုတ်10ရက်မှာကြာရောက်တဲ့ရှစ်လေးလုံးလူထုအရေးတော်ပုံနှစ်ပတ်လည်နေ့မှာတော်လိုင်းအင်အားစုတွေမင်းမျိုးကိုဝင်ရောက်တိုက်ခိုက်နိုင်တယ်ဆိုတဲ့သတင်းတွေပြန့်နေရကြောင်းစိုးစုကမင်းမျိုးမှာခန့်စစ်ပြင်နေတာလို့ဆိုပါရယ်တစ်ချိန်တည်းမှာပဲစိုးစုကသူတို့ရဲ့မိသားစုဝင်အများအပြားကိုမြို့ကနေထွက်ခွာပြီးဘေးလွတ်ကင်းရာဒေသတွေစီရွှေ့ပြောင်းခိုင်းနေတယ်လို့ဆိုပါရယ်အခုချိန်မှာဒါကတော့ကျွန်တော်မန္တလေးနောက်ဆုံးရသတင်းဖြစ်ပါတယ်အခုချိန်မှာကျွန်တော်ဒီဘောမတူကတော့ပေါ့နော်ဒီမန္တလေးနဲ့ပတ်သက်ပြီးမှသူပါပြောတော်လဲကျွန်တော်ထောင်းလိုက်ချင်ရအောင်နော်အခုမန္တလေးနဲ့ပတ်သက်ပြီးတော့ပြင်းဦးလေးနဲ့ပတ်သက်ပြီးတော့ကောလာဟလအများကြီးဖြစ်နေတယ်။ဘာဖြစ်နေပြီလဲပေါ့နော်။အဲ့တော့အရှေ့ကလည်းပြင်းဦးလေးကိုလာတိုင်းနေပြီလား။မန္တလေးမှာဘာဖြစ်နေပြီလဲဆိုတော့အခုလောလောဆယ်အထိဘာမှမဖြစ်သေးဘူး။အကုန်လုံးပုံမှန်လဲပတ်နေတယ်။ Okay. ဒါပေမဲ့စီတန်းစီရတာရှိတယ်။ဒီရက်ွက်တွေထဲမှာပေါ့နော်။ဒီပြက်လောက်ကျန်တဲ့ပြက်ခံရတာရှိတယ်။လောက်ွက်အချွေမှုတချို့ပေါ့နော်။လောက်ကျန်တဲ့ပြက်ခံရတာရှိတယ်။မေဂါဝရရက်ွက်ထဲမှာလည်းရှိတယ်။အခုနသတင်းကြားတာတော့ဒီအမရဗူရာဘက်မှာလည်းရက်ွက်အချွေမှုတွေလောက်ကျန်ခံရတာရှိတယ်။ဒါမျိုးတွေရှိတယ်ပေါ့နော်။မြို့ထဲမှာတော့UG လို့ခေါ်တဲ့ဒီအကျံဖက်တရားတော့စိတ်ဝင်နေတာမျိုးရှိတယ်။နော်ဒီတရုတ်ပုံချောင်းတွေမှာတနက်တွေရှိနေတယ်ဆိုတော့တင်းနေလဲကြားရတယ်။နောက်တစ်ခုကဒီသူတို့ကကုန်ကားတွေနဲ့ပေါ့နော်အုတ်သေးချောက်ကားတွေကားမျိုးမျိုးနဲ့လက်နက်ကိုထည့်ပေးလိုက်တယ်။နောက်တော့မှဆိုင်ကြီးတွေကားတွေနဲ့လူတွေဆင်းလာတယ်ပေါ့နော်။ဒါကြောင့်မို့ဧည့်စင်းတွေစစ်ဖို့လိုတယ်။ပြင်းဦးလင်မျိုးအဓိကပြင်းဦးလင်ကြော်ပြီးတော့မှမန္တလေးရောက်မှာ။ပြင်းဦးလင်ကျတော့သူကတောတောင်တွေပတ်လေဝိုင်းနေတယ်ဆိုတော့တာမန်ပေါ့အခုလိုမျိုးစစ်ကြီးဖြစ်နေတဲ့အချိန်တွေမဟုတ်တဲ့။ဒေါ်စုခင်မာတော့မှာပဲဒေါ်စုကမန္တလေးမှာထုံးမုံစားပွဲတော့တက်ရောက်နေတဲ့အချိန်မှာ TNL အကြမ်းဖက်တပုံကဒီ X-ray gate တွေကိုမီးရှို့သွားတာတွေ DSC တွေကို short tight ထုံးနဲ့ပစ်တာတွေကိုဒါဒေါ်အောင်ဆန်းစုကြည်လက်ထက်မှာနေမဲ့ပစ်ခဲ့တာရှိတယ်။ဒါကြောင့်ဒေါ်အောင်ဆန်းစုကြည်လက်ထက်မှာနေမဲ့ပြင်းဦးလွင်က short tight ထုံးနဲ့ပစ်ခံရတဲ့အတွက်ကြောင့်မလို့အခုချိန်မှာတော့ဒီဇီးပင်ကြီးတို့ဒီပေါ့နော်ဒီပြင်းဦးလွင်တို့ရဲ့အဆောင်အပြားတွေဘဝဝန်တို့စားတဲ့ data တွေကတော့လုံခြုံမှုမရှိတာတော့အမှန်ပဲဒါလုံခြုံမှုတော့မရှိဘူး။ဒါပေမဲ့အခုချိန်ထိကတော့အဲဆေးလှူရှာမှုစစ်မှတ်ကတော့မဖြစ်နေသေးဘူးပေါ့နော်ဒါပေမဲ့လည်းဆေးရဲဆိုတော့ဒါကတော့ကျွန်တော်တို့ကျွတ်နေခံမှန်းလို့ရတဲ့ကိစ္စမှမဟုတ်တာမိုးလီဝတ်သားလို့အရာမျိုးမဟုတ်ဝုံတိုင်းဆိုထပ်ဖြစ်ချင်းနေဖြစ်မှာပေါ့နော်အဓိကတော့အဲဆင်းတွေစစ်ဖို့လိုတယ်ဒီမြို့ထဲမှာရှိနေမှာအဓိကဟိုကင်းလှဲတာတွေလည်းအဆက်မပြတ်လုပ်နေဖို့လိုရော့ရော့ရေလုပ်လို့မရဘူးပေါ့ရော့လုပ်လို့မရဘူးအခုပြည်သူစစ်တွေရတယ်တကယ်ဟိုဟိုပြည်သူစစ်ဆိုတာကတော့တကယ်ဟိုဒါအစိုးရဝန်ထမ်းမဟုတ်ဘူးစိတ်သက်ရှိလို့လုပ်နေတဲ့လူတွေပေါ့နော်ဒါပေါ့ကိုတော့ရဲ့စီမာဆိုလဲပြည်သူစစ်ရောက်300လောက်ရှိတယ်သူအဲသူရဲ့ဒီဗီဒီယိုထဲမှာလည်းသူပြောသွားတယ်သူကင်းလှည့်ပေးနေတယ်ပေါ့နော်ဆိုတော့ပြည်သူလူထုကအဲတက်မတော်ကိုထောက်ခံစရာမလိုနော်တက်မတော်မထောက်ခံနဲ့မကြိုက်နဲ့မချစ်နဲ့ရတယ်ဒါပေမဲ့ကို့အမေတွေကို့နှမတွေဒီတပုံးတွေကကျွတ်ဘာမှစကားမတတ်တာများတယ်လားလှုပ်ပြီနော်ကို့အိမ်မောပစ္စည်းတွေအခိုးမခံရဘူးအလူမခံရဘူးအာဓမအပြုချက်မခံရဘူးကို့မိသားစုကို့အိမ်ကိုကာကွယ်ဖို့လိုတယ်ဒါကတော့ကောင်းဒီလောက်တည်းကတော့ကောင်းတယ်မှထဲတာဒါတော့လက်ခံပြီဒီလိုအသိစိတ်တဲ့နဲ့ကျွန်တော်ကကို့မျိုးကို့ရကို့လောင်းကာကွယ်ရမယ်ဆိုရင်အသိလေးနဲ့ကာကွယ်ဘာမှစစ်တပ်ကိုကာကွယ်စရာမလိုဘူးနော်တိုက်ရှင်စစ်တပ်နဲ့စစ်တပ်ရှိရနေတော့တိုက်လို့ရှိရင်ဝင်ပါစရာလက်မလိုဘူးဒါကို့မျိုးကို့ရကို့လန်းကို့မိသားစုကိုလူငယ်တွေကကာကွယ်ရမယ်အချိန်ဆိုတော့ကျွန်တော်ဒီနေ့ကနေအသိပေးပြောကြချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်
ကဲကာကိုရမဲ့ချိန်နဲ့သူ့ကိုပေါ့နော်စစ်တပ်ထဲမှာပို့ပေးလိုက်ပါလားလို့ကျွန်တော်ပြောချင်တာဖြစ်ပါတယ်။ကဲနောက်ထပ်အနေနဲ့ကာကိုကျွန်တော်လာရှူရမခါကိုစစ်ကောင်စစ်ကဆုံးရှုံးပြီးတဲ့နောက်ပိုင်းမှာအခုချိန်ထိကတော့ဘောမကျော်မျိုးမင်းကတော့အခုချိန်ထိအနာကမကင်းသေးဘူးပြီးမှသူအခုချိန်ထိပြောနေတော့မှရှိတယ်ပါသေးတယ်။သူဘာပြောလဲဆိုတော့ပေါ့နော်ဒီလာရှူ MNDAA ကတဲ့တရုတ်ကအကူအညီပေးလို့နိုင်တာပါတဲ့။တကယ်တော့တော်နိုင်ရေးကဒီလိုမျိုး scheme မရှိဘူးတဲ့သူကပေါ့နော်ပြောတော့တာဖြစ်ပါတယ်။သူရဲ့ငိုတန်လေးကိုနားထောင်ရအောင်နော်။နောက်ပိုင်း၃ဘက်ရဲ့တိုင်တန်းချက်ဟာရှင်းရှင်းပြောရရင်တိတ်ပြီးတော့ရည်စရာကောင်းတယ်ဒါတော့ခရောင်းနားလည်းမထင်ပဲကြီးစရာကောင်းတယ်တိုင်တန်းထားတာတော့တရုတ်ကိုကျွေးကြော်ထားတယ်တရုတ်ကိုဥတည်ပြီးဥတိုင်ပြီးတိုင်တောင်းတိုင်တက်ထားတယ်ပြောရင်တော့ဗျာလွယ်လွယ်ပြောရင်တော့ဖေးကြီးဒါတို့လှုပ်အောင်မှာဟိုအောင်လေးလာရိုက်နေပြီဖေးကြီးပြောပေးအောင်မှာညာလှုပ်ပြီတရုတ်ကပါလေဝင်ပြီးတော့စစ်တပ်ကိုဟဲ့တော့မတိုက်နဲ့လို့တားပေးရမှာလားအဲ့လိုတားရင်တရုတ်ကတားရင်တားပေါ့ဗျာတရုတ်လည်းတားရင်တားလိုက်ပေါ့ဒါပဲရှိရတယ်တားနိုင်တဲ့အစွမ်းအစရှိတယ်တားရဲတယ်တားကိုတားမယ်လို့ယုံကြည်ထားရင်တားပလိုက်ပေါ့ဗျာသူတားပြီဆိုတာနဲ့အဖြေထွက်ပြီရှင်းရှင်းလေးလက်သေးလေးထွက်လာပြီထွက်လာပြီလက်သေးလေးထွက်လာခြေလေးထွက်လာပြီတားပေါ့တားတော့ကျွန်တော်တို့အစိုးရကမသိကြအောင်ဆောင်မသိကြချင်းပြုနေလဲကျွန်တော်ဖော်ရအောင်ဖော်ပါအကဲအစိုးရကိုတားလိုက်လို့အစိုးရမပြစ်ဘူးဆိုရင်အစိုးရကျွန်တော်ဖော်မှာရှင်းလေပြတ်တယ်ကျွန်တော်ပြတ်တယ်ကျွန်တော်ဖော်မှာဒါတကယ်ပြောတာရှင်းရှင်းလေးအစိုးရဟိုတေယုတ်ကတားလိုက်လို့အစိုးရတော့မပြစ်တော့ပါဘူးဆိုโอเคတေယုတ်ကတားလို့တော့မပြစ်ဘူးဆိုရင်ခင်ဗျားတို့ကဘာသဘောတူရချက်ရှိလို့တေယုတ်တားလိုက်ကြတာလဲမေးမှာကျွန်တော်ဘာသဘောတူလဲတေယုတ်ကအဲ့ဖွဲ့ကိုလုံးကုတ်ဆွဲပြီးတော့ဆက်မတိုင်နဲ့ရှင်းပြမျိုးကိုပြန်ပေးလိုက်လို့ပြောမှမဟုတ်လားရှင်းပြမျိုးကိုပြန်ပေးလိုက်လို့ပြောလို့ဆိုရင်တော့ရက်ဆိုရင်တော့လက်ခံတယ်အဲ့လိုမဟုတ်ဖဲနဲ့တေယုတ်ကဟိုရလိုက်တော့ရှိတယ်ပါသွားမျိုးထားလိုက်မရလိုက်တော့ဆက်မလုပ်နဲ့ဆိုရင်အဲ့ဒါကကျူးကျော်စင်မှုတွေပါတယ်အဲ့လိုဖြစ်ခင်အဲ့ဒါကျူးကျော်စင်မှုတွေပါတယ်တို့ရုပ်လည်းမိတာအဲ့ပါတယ်တော့တဲ့ပဲပြောတာအဲ့တော့ခါကြရင်ဆိုရအနေနဲ့တက်မလို့ဒီလောက်ချက်လို့ရတော့မှာရှင်းရှင်းပြောရင်နောက်ကဒီသူ့ရဲ့ထောက်ပို့လမ်းကြောင်းကိုဖြတ်ဖို့လိုတယ်ထောက်ပို့လမ်းကြောင်းကိုဖြတ်ဖို့လိုတယ်ကျွန်တော်ဒါပဲပြောတာထောက်ပို့လမ်းကြောင်းဖြတ်ရှင်းရှင်းလေးဘာမှမပြောဘူးအခုဝါကဘာဖြစ်လဲဆိုတော့တက်ကနေကြောင်းနဲ့ထိုးစစ်ဆင်မှုတွေလာတော့မယ်ဆိုတော့တော့ဝါကတိပုံရတယ်ကြည့်ရတယ်ဘာလို့လဲဆိုတော့အခုဒီသူ့ဟိုပန်နဲ့ဟိုဘက်ကဟိုပန်မျိုးနဲ့ဟိုဘက်ကဒီချင်းရှိုဟိုဘက်ကဆက်သွယ်ထားတဲ့လမ်းကိုကန့်ဘက်နဲ့ဆက်သွယ်ထားတဲ့လမ်းนี่အဲ့လမ်းนี่ပြီးတော့ဖြတ်ပြီးတော့ဟိုဘက်ကမသွားရနဲ့ဆိုပြီးသူကဝါကသူ့တိုင်းသားတွေသူ့မျိုးမှာအုပ်ချုပ်မှာရှိတဲ့လူတွေဟိုပန်ဘာလုံးကသူ့အောက်ရောက်ပါယူအဲ့လူတွေကလုံးဟိုဘက်ကမသွားနေဆိုဝါကတားထားတယ်မသွားနဲ့ကိုကံဘက်ကမင်းတို့မသွားကြနဲ့ဒီကာလမှာမလို့မသွားကြပါနဲ့ဆိုပြီးတော့ဝါကူတားနေပြီဆိုတော့ဝါဒါကိုတားချင်းအချင်းဝါကသူတိတယ်စစ်တပ်ကတနေရာတစ်ခုခုတချီချီမှာဘိုးစစ်ဆင်တော့မယ်ဘယ်နေရာမှာဘယ်ချင်းဘယ်လိုဆင်မယ်မသိဘူးအဲ့တော့ပြောရရင်တော့ပြောရရင်တော့ဝါလည်းသူ့လူတွေသူကာကွယ်ဖို့တော့သူလုပ်နေပြီအဲ့တော့ကိုကံဘက်ကမသွားကြနဲ့ဆိုပြီးဝါလည်းပြောနေပြီတယောက်ကလည်းရှမ်းမြောက်မှာတရီထားနေကြမသွားနဲ့မလာနဲ့ဘာနဲ့ညာနဲ့ဟိုလိုလိုတူတယောက်ကလည်းသူ့ရဲ့တရုတ်နိုင်ငံသားတွေကိုကာကွယ်ချောင်းကျင်ညာချောင်းပြပြီဆိုတော့ဒါဒီအားလုံးရဲ့ပြနေတဲ့လက္ခဏာကဘာလို့ဆိုတော့တပ်ရဲ့ထိုးစစ်ဆင်မှုတစ်ခုခုမကြခင်မှာမရနိုင်နဲ့သို့မဟုတ်လေချောင်းပြတာတွေအမြောက်ကြီးလက်နဲ့ကြည့်နေပြတာတွေအဲ့ဒါ၄မြင်ရနိုင်နေဆိုတော့တေဘက်ကရောဘဝဘက်ကရောကြိုတင်သတင်းရရှိလို့ဖြစ်မှာပေါ့ဗျာကြိုတင်ကာကွယ်မှုတွေကြိုလုံနေတယ်လို့ကျွန်တော်တော့မြင်တယ်ကဲဟုတ်ပါတယ်အခုချိန်မှာတော့ကျွန်တော်တို့အခုလာရှုမှာဆိုရင်တိုက်ပွဲပြင်းပြင်းထန်ထန်နောက်ထပ်တစ်ပံပြန်ဖြစ်မဲ့အခြေအနေရရှိတာဖြစ်ပါတယ် GTL SL ဝါလည်းကျွန်တော်အခုချိန်မှာရောက်လာပြီပြီးတော့ကျွန်တော်စစ်ကောင်စီကလည်းအခုဘောမကျော်မျိုးမင်းပြောတယ်လို့ပဲပေါ့နော်ထူးဆစ်ဆင်မှုကိုသူတို့ကစတင်နေပြီလို့ပြောတာဖြစ်ပါတယ်။ကဲနောက်ထပ်အနေနဲ့ကတော့ကျွန်တော်ဒီနေ့မှာမန္တလေးကဒုတိယလာရှုမြို့ဖြစ်မလားလို့ကျွန်တော်တို့သုံးသပ်မေးမြန်းတဲ့ခါမှာဒီဘောမပြောတော့ကတော့လာရှုမှာကြားတယ်မကြားဘူးဆိုတဲ့တင်နေတာဘလို့ပြန်နေတာပဲ။ဒါကိုလိုချင်ရဆွဲပြောကြတာနော်။အဲ့တော့တိုင်းရုံမှာဝင်တိုက်ခိုက်ရတယ်လည်းအမှန်ပဲ။တမတော်ရဲ့စစ်စေးရုံကိုဝင်ပြီးတော့လူတွေဖမ်းဆီးခံရတယ်အတက်ဖြတ်ခံရတယ်ဆိုတော့ဒါလည်းအမှန်ပဲ။အဲ့တော့မြို့ထဲမှာလည်းဒါပျက်စီးတာကြီးလည်းအများကြီးရှိတယ်။ဒါလည်းအမှန်ပဲအဲ့တော့ဘာဖြစ်နေလဲဆိုရင်လက်ရှိလာရှိုးမှာတက်မတော်သားတွေရှိနေဆဲဖြစ်တယ်တက်မတော်တက်ဖွဲ့ပြီးပြည်သူစစ်တွေနဲ့လက်တွဲပြီးတော့ဒီ MND အကြံဖက်တွေကိုဆက်လက်တိုက်ခိုက်နေဆဲဖြစ်တယ်ဒါနံပါတ်1ချက်ကျွန်တော်ပြောချင်တာနံပါတ်2ချက်ဒီတိုက်ပွဲမှာမိသားစုနဲ့အသက်ပေးသွားသူတွေအများကြီးရှိတယ်နော်စစ်တီတော်တွေစစ်တီတော်တွေရဲ့အမျိုးသမီးရဲမေးတွေတာသမီးတွေအစအမိသားစုလုံးအသက်ပေးသွားရတဲ့မိသားစုတွေရှိတယ်ဒါကဥမယောင်းလိုက်တော့တပေးရလည်းမဟုတ်ဘူးမြန်မာနိုင်ငံရဲ့ရည်မြန်မာနိုင်ငံအချုပ်ချာအာဏာတွေကိုသူတို့အသက်ပေးသွားကြတာဖြစ်တယ်အဲ့ဒါကလာရှုံမြို့ယူနမူနာကြည့်ပါလာရှုံမြို့ကြီးမှာတတိဘဝကနေပြီးတော့ချက်ချင်းဝင်လက်ငင်းဝင်ဒါအင်္ဂါဘဝကိုရောက်သွားတယ်စစ်ပြေဒုက္ခတွေဘဝကိုရောက်သွားတယ်နောက်ဆုံးကလုံငန်းရှင်ဘဝကနေပြီးတော့ great destiny မောင်းရတဲ့ဘဝတွေတက်ကနေပြန်စားတဲ့ဘဝကိုရောက်သွားတယ်ဒါလာရှုံမြို့ယူနမူနာကြည့်ပါအခုမန္တလေးမြို့ကိုဆိုမျက်စောင်းထိုးနေတယ်မန္တလေးမြို့ဆိုတာကမဟာမုနိဘုရားကြီးတို့เนาะနောက်ပြီးတော့ဒီဘာကရအကြောင်းတိုက်တို့တကယ်ကျုံနေမျိုးရိုးတွေနန်းတော်တွေဘုရားကြောင့်ဇေယျတွေနဲ့အင်မတန်မှရင်ကျင်းမှုအမွေတွေရှိတဲ့နေရာဒီနေရာသာလာရှုံမြို့လိုမျိုးပျက်စီးသွားမယ်ဆိုရင်လိုလိုမလဲလာရှုံမြို့ကြီးဆိုခုလူဆိုတာဆယ်ရာခိုင်နှုန်းတော့မရှိတော့ဘူးမြို့ကပျက်စီးသွားပြီနောက်ပြီးတော့ဒီဝင်လာတဲ့အဲကိုကန်တရုတ်တွေကအိမ်မှာရှိတဲ့ပစ္စည်းတွေအကုန်လုံးကားတွေကားတွေတိုက်ပြီးအကုန်ယူတာဟာဟိုရှစ်ခေတုန်းကလိုမျိုးပဲစစ်နိုင်တဲ့ကြောင်အကုန်လုံးအိမ်မွားပစ္စည်းတွေအကုန်ဆွဲချပြီးယူတာဂျင်းတဲ့နေနောက်ပြီးတော့ဒီတိုက်ပွဲကြီးကစစ်တပ်ကိုတိုက်တယ်ဆိုတာလည်းဆက်လို့ရှိရင်ရှမ်းမြောက်မှာဗမာလူမျိုးရှင်းလင်းရေးပုံစံဖြစ်နေတယ်ဘာပုံနေနေမှာဗမာဆိုရင်ဖမ်းနေစီးရယ်နောက်ပြီးတော့သူတို့မတင်ကန်တက်ဖြစ်တယ်နောက်ဆုံးမတက်ပြင်းတော့မှဖမ်းပြီးတော့ရပေါ်တာဆွဲတယ်စစ်တုံးမှန်းအနေနဲ့ထားတယ်ဒီလိုမျိုးတွေဖြစ်ပေါ်နေတာဒါကြောင့်မို့လို့မြန်မာရဲ့အတီတရားရှိပါမန္တလေးဒီစစ်မခေါ်ပါနဲ့တာဝန်ရှိတဲ့တွေကလည်းပေါ့ပေါ့ရော်ရော်နဲ့ငွေရှာဖို့ကြီးပဲစဉ်းစားမနေနဲ့ဒီချိန်မှာကငွေရှာမယ့်အချိန်နောက်ပြီးတော့ငွေရှာမယ့်အချိန်မဟုတ်ဘူးဒီချိန်မှာဟို
ဘယ်လိုပြောရမလဲလိုင်းကြီးကောင်းမဲ့အချိန်တွေမဟုတ်ဘူးခွင်ဖမ်းမဲ့အချိန်တွေမဟုတ်ဘူးဒီမြန်မာပြည်ရဲ့ရင်ကျေးမှုမျိုးတော့တကယ်မဟာကန်းနိုင်အောင်ကြောင်းတိုက်တို့မစိုးရင်ကြောင်းတိုက်တို့စတဲ့ဒီသာသနာ့ရဲ့အသက်သွေးကြောရှိတဲ့နေရာဖြစ်တဲ့ကြောင့်မလို့ဒီနေရာကိုအသက်ပေးပြီးကာကွယ်ရမှာမန္တလေးကိုလုံခြုံရေးကိုလည်းတော့တောက်လျှောက်တင်းတင်းကြပ်ကြပ်တွေလောက်ရမှာရော်ဒီရော်ရေးလုံနေလို့ကတော့မန္တလေးကဒုတိယလာရှုဖြစ်သွားလိမ့်မယ်ဒါကိုနားလဲပါသဘောပေါက်ပါကျူတင်ပြင်ဆင်မှာကျူတင်ကာကွယ်ခြင်းညကုတာခြင်းနဲ့ကောင်းတယ်ပြီးတော့မှ S right နဲ့ဘုံကျဲတာတော့ပြင်ရတော့ဆိုလို့ရှိရင်လည်းမာမူးနီလည်းအကောင်းရမှာမဟုတ်ဘူးနန်းတော်ကြီးလည်းအကောင်းရမှာမဟုတ်ဘူးကဲကျွန်တော်ခုချိန်မှာတော့ဘောမတော့ကြောက်နေပြီဖြစ်ပါတယ်။သူက last show ကိုတော်လိုက်တက်ဖွင့်များမနေ့ကဆွင် PDF ဒီဝင်ရောက်ပြီဆိုတဲ့အရာနဲ့ပတ်သက်ပြီးမှသူကြတော့သူကကြောက်နေပြီ။ဒုတိယ last show ဖြစ်ဖို့သူကကြောက်နေပြီဖြစ်ပါတယ်။ပြီးတော့သူကဂျင်းတင်းနေနေပေါ့နော် MNDAA ကဒီပေါ်မှာသူတို့ရဲ့စစ်ကောင်စီမိသားစုဝင်တွေကိုပေါ့နော်သူကဒီလိုမျိုးပေါ်တာတွေဆွဲခိုင်းတယ်လို့ပြောတယ်။ဒါပေမဲ့ကျွန်တော်ဒီမနေ့တင်းမှာတော့အမှန်တကယ်ကတော့ MNDAA ကပတ်စံပေါ့နော် 9,000 တောင်ပေးပြီးမှပေါ့နော်သူတို့အိမ်ကိုပြန်ခိုင်းတယ်လို့ကျွန်တော်သိရှိရတာဖြစ်ပါတယ်။ဆိုတော့သူပြောတာတွေ brand brand ဂျင်းတင်းနေပါလို့ကျွန်တော်ပြောချင်တာဖြစ်ပါတယ်။အခုချိန်မှာတော့ကျွန်တော်မန္တလေးမှာဆိုရင်တိုက်ပွဲပြင်းပြင်းထန်ထန်ဖြစ်တော့မဲ့ပုံရရှိပါရဲအဲ့ဒါကြောင့်မန္တလေးမှာရှိတဲ့ပြည်သူပြည်သားများလုံးဘေးကင်းကြပါလို့ကျွန်တော်ဆုမွန်တောင်းပေးပါရဲပြီးတော့တော်လိုင်းကြီးကနိုင်ဖို့တော့လဲကျွန်တော်ဆုတောင်းပေးပါရဲလို့ကျွန်တော်ပြောချင်တာဖြစ်ပါရဲအာနာယုမြောင်နိုင်တဲ့စစ်ခွေးစစ်သားများလုံးအမြန်ဆုံးကြရှုံးပါစေလို့လည်းကျွန်တော်ပြောချင်ပါရဲကဲကျွန်တော်ဗီဒီယိုကိုကြည့်ရှုပေးတဲ့ပရိသတ်များလုံးကိုကျေးဇူးအများကြီးတင်ပါရဲပရိသတ်များလုံးရှိတဲ့နေရာတိတိမှာဘေးကင်းလို့ချုပ်ချမ်းမှာချမ်းသာကြပါစေလို့ဆုမွန်တောင်းပေးပါရဲကျွန်တော်ထပ်ဗီဒီယိုမှာပြန်တွေ့ကြရအောင်နော်အားလုံးပဲ have a good night ပါနော်